မင်္ဂလာပါရှင် DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်ကရင်ပြည်နယ်မြောက်ရီခရိုင်မြောက်ရီဝေါ်လီကားလန်တုံးတက်ခွေအနီးမှာဩဂုတ်လ2ရက်မနေ့ပိုင်းကစတင်ပြီးစစ်ကောင်စီတပ်တွေနဲ့ကော့ဘရာစစ်ကြောင်းတို့နှစ်ဖက်တိုက်ပွဲပြင်းထန်နေသလိုစစ်ကောင်စီကလေကြောင်းကပါတိုက်ခိုက်ခဲ့တယ်လို့ကော့ဘရာစစ်ကြောင်းကသတင်းထုတ်ပြန်ပါတယ်စစ်ကောင်စီရဲ့တမလေးလေးနဘဟလေးလေးတက်လက်အောက်ခံတပ်တွေလက်ယုံတပ်ဖွဲ့တွေကထိုးစစ်ဆင်ဝင်ရောက်လာတဲ့အတွက်ကော့ဘရာစစ်ကြောင်းနဲ့နှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားနေသလိုစစ်ကောင်စီရဲ့မော်ဘီလီတပ်က YAK-130 လေယာဉ်နဲ့ညနေ4:00လောက်ကတိုက်ပွဲဖြစ်ပွားရာနေရာကိုလေကြောင်းကနေတိုက်ခိုက်ခဲ့ပါတယ်တိုက်ပွဲအတွင်းစစ်ကောင်စီတပ်ဘက်ကအရေးအတွက်စီးရင်ကိုအတိမပြုနိုင်သေးပေမဲ့ကော့ဘရာစစ်ကြောင်းကတပ်ဖွဲ့ဝင်2ဦးမစိုးရိမ်ရထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ဩဂုတ်လ1ရက်မနေ့9:00လောက်ကစတင်ပြီးညအချိန်ထိစစ်ကောင်စီတပ်နဲ့ကော့ဘရာစစ်ကြောင်းတို့ရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ရမှာစစ်ကောင်စီတပ်ဘက်ကအကြဆုံးများပြီးဆုတ်ခွာခဲ့ရပါတယ်ရှင်မုံရချင်းထောင်မှာဖမ်းဆီးအမိန့်ချထားတဲ့နိုင်ငံရေးအကျဉ်းသား80ကျော်ကိုမြင်းချံညဦးနဲ့ရွှေဘိုချင်းထောင်တွေကိုဩဂုတ်လ2ရက်နေ့မနေ့ပိုင်းနဲ့နေ့လယ်ပိုင်းတွင်မှစစ်ကောင်စီကနေရာပြောင်းရွှေ့ခဲ့တယ်လို့မုံရသပိတ်ဦးဆောင်ကော်မတီအဖွဲ့ဝင်ကိုခန့်ဝေဖြိုးကပြောပါရယ်စကိုင်းတိုင်းဝန်ကြီးချုပ်ဒေါက်တာမြင့်နိုင်စကိုင်းတိုင်းဆိုရဖွဲ့တာဝန်ရှိသူတွေကျောင်းသားသမဂ္ဂခေါင်းဆောင်တွေကိုမြင်းချံထောင်ကိုပြောင်းရွှေ့ထားကြောင်းကိုခန့်ဝေဖြိုးကအတည်ပြုပါရယ်နိုင်ငံရေးကျင်းသားတွေနဲ့မိသားစုဝင်တွေထောင်ဝင်စာတွေးဖို့ပိုခက်ခဲအောင်ရည်ရွယ်ချက်နဲ့စစ်ကောင်စီကအခုလိုထောင်နေရာပြောင်းတာတွေပြုလုပ်တာဖြစ်နိုင်တယ်လို့ဆိုပါရယ်ဆရာနာသိပ်ပြီးနောက်ပိုင်းစကိုင်းတိုင်းမှာမတရားဖန်ဆီးခံရတဲ့နိုင်ငံရေးကျင်းသားတွေနဲ့ပတ်သက်ပြီးထောင်တွင်ဖိနှိပ်အကြမ်းဖက်ရိုက်နှက်တဲ့သတင်းတွေကိုမိသားစုတွေကြားနေရတဲ့အတွက်အခုလိုစိုးရိမ်ပူပန်နေရတာဖြစ်ပါတယ်ရှင်မုံရွာမြို့လက်တီရက်ကွက်မှာရှိတဲ့စစ်အုပ်စုပိုင်းမိုင်းတဲရုံးကိုဩဂုတ်လ2ရက်နေ့နေ့လယ်2နာရီခွဲကဒေသပြည်သူကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်းရောက်စီးနှင်းက Wi-Fi ဆက်တွေနဲ့လုပ်ငန်းသုံးပစ္စည်းတွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့မုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ MPDF ကထုတ်ပြန်ထားပါတယ် Wi-Fi ဆက်အလုံးတရာ router ဆက်၄လုံး line ဖြတ်ဆက်၄လုံး laptop ၄လုံးလုပ်ငန်းဆိုင်ရာစာရွက်စာတမ်းတွေနဲ့ဝန်ထမ်းတွေရဲ့ကိုယ်ရေးအချက်အလက်တွေကိုသိမ်းဆည်းရမိခဲ့ပြီးမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်ဝန်ထမ်းတွေကိုတော့နောက်နောက်ပါဝင်ပတ်သက်တာမလုပ်ဖို့တတိပေးခဲ့တယ်လို့မုံရွာခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတဦးကပြောပါတယ်မိုင်းတဲရုံဝင်ရောက်စီးနှင်းတာကိုမုံရွာပြည်သူ့ကာကွယ်ရေးတပ်ဖွဲ့MPDF မုံရခရိုင်အမှတ်1တက်ရင်မုံရမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖမုံရမြို့နယ်ပြည်သူ့လုံခြုံရေးတပ်ဖွဲ့ပလာဖတို့ပူးပေါင်းဆောင်ရွက်ခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်မကွေးတိုင်းမြန်မြို့နယ်မှာမြို့သားညီညွတ်ရေးဆိုရ NUG ရဲ့ကြားကာလပညာသင်ကြားရေးဆရာတက်ပညာမွန်မှန်သင်တန်းစင်ပွဲကိုဩဂုတ်လ2ရက်နေ့ကကျင်းပခဲ့တယ်လို့မြန်မြို့နယ်ပညာရေးဘုတ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်မြိုင်မြို့နယ်အတွင်းရှိပြည်သူ့အခြေပြုကျောင်းကဆရာဆရာမတွေတင်ယူခဲ့ကြပြီးပညာရေးစိတ်ဝင်စားတဲ့မိဘပြည်သူတွေတက်ရောက်ခဲ့ကြပါတယ်။မြိုင်မြို့နယ်အတွင်းမှာကြားကာလပညာသင်ကြားရေးကို NUG ရဲ့အစီအစဉ်အတိုင်းဖွင့်လှစ်သင်ကြားပေးနေတဲ့ပြည်သူ့အခြေပြုကျောင်းပေါင်း150ဝန်းကျင်ရှိပြီးကျောင်းသားကျောင်းသူ2500ဝန်းကျင်တက်ရောက်ပညာသင်ကြားလျက်ရှိပြီးဆရာဆရာမ CDM နဲ့ volunteer စုစုပေါင်း2500ဝန်းကျင်နဲ့ကျောင်းတွေအားလုံးရရွာအစီအစဉ်နဲ့ကိုထူကိုထဖွင့်လှစ်ထားကြတာလို့မြိုင်မြို့နယ်ပညာရေးဘုတ်ဖွဲ့ကဆိုပါတယ်။မြိုင်နယ်မှာကိုထူကိုထကျေးရွာစာသင်ကျောင်းတွေဖွင့်လှစ်တင်ကြားပေးနေတာတစ်နှစ်ကျော်ရှိပြီလို့သိရပါတယ်ရှင်။စကိုင်းတိုင်းမုံရွာမြို့နယ်မှာဩဂုတ်လ1ရက်နေ့ညနေ3:00ခွဲလောက်ကကံပြားနဲ့အသေးကြီးကုန်းကျေးရွာကြားရှိသဲချောင်းမှာစစ်ကောင်စီတပ်ဖွဲ့စစ်ကြောင်းကိုမိုင်းဆွဲတက်ခိုက်ခဲ့တယ်လို့မုံရွာခိုင်ပြည်သူ့ကာကွယ်တပ်မတော်ကထုတ်ပြန်ပါတယ်။အင်အား100ကျော်ပါဝင်တဲ့စစ်ကောင်စီတပ်ဖွဲ့ဟာမုံရွာမြို့နယ်တာစီကျေးရွာမှာကားသုံးစီးနဲ့အတူခြေလှင်တက်ဖြတ်လာရာရှစ်ထွက်မိုင်း10လုံးနဲ့ကြားဖြတ်တက်ခိုက်ခဲ့တာလို့သိရပါတယ်။မိုင်းဆွဲတက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်10ဦးကျော်သေဆုံးပြီးထိခိုက်ဒဏ်ရာရမှုများကပြည်သူ့ကာကွယ်တပ်ဖွဲ့တွေဘက်ကတော့ဆိုင်ကယ်5စီးမိရှုခံလိုက်ရတယ်လို့ထုတ်ပြန်ချက်မှာပါရှိပါတယ်။တက်ခိုက်မှုကိုမုံရွာခိုင်ပြည်သူ့ကာကွယ်တပ်မတော်တက်ရင်2တက်ရင်3နဲ့တက်ရင်4တို့ပူးပေါင်းဆောင်ရွက်ခဲ့တာလို့ဆိုပါတယ်ရှင်။ DPP ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။